ုံရဖြစ်စေတဲ့နေရာတွေရှိခဲ့ပါတယ်။အဲ့ဒီအခါမှာအခုတစ်ချိန်လုံးကဤတုံရဖြစ်မဲ့နေရာကိုတီးတန့်ရှာတာပါ။အဲ့ဒီဤဟာတစ်ချိန်လုံးရဲ့ပတ်ဝန်းကျင်ကမှပဲရှိရပါမယ်။အဲ့ကြောင့်သူ့ရဲ့မျိုးကုန်ဒီမှာ vicinity equal to 0ဆိုတဲ့ item ပါ။ခေါင်းစဉ်ကတော့ဒါကစဉ်းစားရပါပြီ။တစ်ချိန်လုံးကိုနေရာမပေးပါဘူး။နေရာမပေးတဲ့အတွက်ကြောင့်ဘယ်နေရာမှာများနေရာမပေးဘဲနဲ့ဘယ်နေရာမှာများ chest e to တရား0ဖြစ်လိမ့်မလဲဆိုရင်ကျွန်တော်စဉ်းစားပေးရပါမယ်။ဒါကြောင့်နေရာကိုအဓိကထားပြီးတော့စဉ်းစားပေးရတဲ့ပုံစံပါ။တည်ရည်ရဲ့အားပါလာပါပြီ။ example a ခုတစ်ချက်လွတ်ပါမယ်။ a charge plus 1.5 into 10 to the minus 6 coulomb is 0.2 meter away from the another charge 3 into 10 power minus 6 coulomb.Where is the electric field density in the vicinity equal to 0? So, we have a charge to the charge. The charge is 2 plus 1.5 into 10 power minus 6 coulomb. 2 plus 3 into 10 power minus 6 coulomb. The charge is 0.2 meter. That's why we have to do this. We have to do this. We have to do this.ဘယ်နာမှာထားရဲဆိုရင် r1 ရယ် r2 ရယ်ကျွန်တော်တို့ကမရှိပါဘူးမရှိတော့စဉ်းစားရအောင်လေ e0 ဖြစ်ဖို့အတွက်စဉ်းကိုစဉ်းစားရမယ်ဒါကြောင့် charge ကိုပြင်ထားလိုက်ပါပြီ plus ပါ2 ဒီမှာလေ plus 2ပါကျွန်တော်ဒီလိုစဉ်းစားတဲ့အခါမှာတူညီနေတဲ့ charge တစ်ခုကြားထဲမှာ0ဖြစ်ဖို့အတွက်ကလိုဆွဲတယ်လို့စန့်ကျင်မဖြစ်ရပါလိမ့်မယ်အကွာအဝေးကတော့လည်းထည့်သွင်းစဉ်းစားရမယ်နော်ဒါကြောင့် 2 1နဲ့ 2 2ကြားထဲမှာ0ဖြစ်ချင်ပြီအပြင်မှာထားလို့ဒီချေလို့အစ်တော်ပါဘူးအလဲမှာထားပြီးတော့မှလိုဆွဲလို့စက်ကျင်ပတ်ဖြစ်တဲ့တကြောင်ကျွန်တော်ကတမတ်တန်နေနဲ့ sorry တွားရလွယ်ပေါ်ပတ်ပါမယ်တူညီတဲ့ခြားစင်မှာတူရင်အတွင်းထဲမှာထားပါမယ်အတွင်းလို့ပြောတာပါဂျာပိုင်းလို့ပဲပြောတာပါဘဲကွာဝေးလို့မပြောသေးပါဘူးတူရင်အတွင်းထဲမှာထားရမယ်ဘယ်နားမှာကတ်ထားရမလဲတံခိုးနေတဲ့ charge နားမှာကတ်ထားရမယ်ကလေးနဲ့လူကြီးဦးစားပေးရင်ကလေးကိုအကွာဝေးပို့ပေးတယ်လို့ပေါ့နောက်တစ်ခုနောက်တစ်ခုကျတော့နီးတဲ့အကွာဝေးကို x ထားရပါမယ်မတိခင်အကွာဝေးမတိလို့ x ထားတာပါဒါဆိုရင်ဒီချေဝေးတဲ့အကွာဝေး x ထားရလို့ရပါတယ်ဒီချေလို့ဒါပေမဲ့ဂျီရိုထွက်တဲ့အခါမှာဖက်စာအုပ်နဲ့ပုံစံတူလေးတွေထွက်တဲ့အခါမှာအမှတ်ချရတာရောခလေးတွေမှတ်သားရောဝယ်ဘူးလို့ပါဒီချက်မျိုးစုံပုံစံနဲ့တွက်ပူပါတယ်အားလုံး is okay ပါဒါကြောင့်ဂျီရိုကဒီနေ့ကောင်ကြားရပါ electric lines of force က dotted line mega imaginary နဲ့ဆိုရင်အတွင်းမှာထားမယ် okay ဘသူနဲ့လဲကြည့်မယ်ပမာဏလို့ပြောခဲ့တယ် 1.5 နဲ့3မှာ3ကကြီးတော့2ကနေလဲပေါ့သူ့နားကတ်ထားမယ်ဒါ point B ပါplus 1လို့ရေးလဲပါတည်ပြီးသား plus နဲ့ plus နဲ့သူ့ကိုတော့ပါပြီဒီများတို့ရှိ group size ကပြောတော့ပါဘာဖြစ်လို့လဲ e0 ဖြစ်အောင်ကြံနေမှာတော့ဤပမာဏတူတူပဲပေါ့ဒါကြောင့် 2 1တော့ e1 ပါ 2 2တော့ e2 ပါရပါပြီ e2 ပါဒါဆိုရင်ကျွန်တို့ဘယ်ပွားဝေးကို x ထားမယ်နည်းတဲ့ပွားဝေးကိုနည်းတဲ့အပွားဝေးကို x ထားမယ်ဆိုတော့ဒါဒီ x ပါ2 1နဲ့ကိုယ့်ရဲ့ပြေပွားဝေးဒီ x ပါပြီးတော့နှကောင်ပွားဝေးဒီ 0.2 ဆိုတော့တစ်ခုလုံးက 0.2 ဆိုတော့ဒါလေးက x ဆိုရင်ဒီ point p နဲ့ကျူတူးကြပွားဝေးဒီ 0.2 minus x ဖြစ်ပါလေဒါဆိုတစ်ချက်တော့လို့ရတော့ပါပြီတေးချက်တွေပုံစံသွားပြီဆိုရင် r1 ဆိုတာက2 1နဲ့ပြေပွားဝေး x meter r2 ဆိုတာကျူတူးနဲ့ကို့အကွာဝေး 0.2 minus x unit meter ပါပြည့်စုံသွားပါလေဒါဆိုကျွန်တော်ပြောလို့ရပါပြီဒီ electric field intensity at B 2 1 ဖြစ်တာအဲဆိုရင်ဘက်တာ E1 ဒါတမ်းထဲတော့ K 2 1 by R1 square 9 1 by 4
2 1 by 1 square. 9 into 10 power 9. 2 1 1.5 into 10 power minuses. อาวันโหเอ็กซ์ทาร์เก็ตสแควร์ดีทาร์เนี่ยหอบีติเช่โกเนี่ยสังหารวางไว้เป็นเนี่ยไม่เอาคลีรู้เจรุเช่มาบาบิรู้จะ0ผิดป่ะเป็นมั้งครับไม่เอาเลยจ้าจังชิดีมาอุดิเวเยเลยะเลยไม่เยเลยะติเช่เอาเยราโหใจบาเลตัวบาจะผิดจะด้วยจ้าไรท์ดูว่าอีวากะจุดดูสิตัวบาเลหอบี ดัลลัฟฟี่อิตาเซตีแฮปปี้จูดูอิสอีดูแล้วจากอีดูอีกเวทูวันบันโฟปันอัสโลโนจูดูบายอาร์ดูสเวลาเฮ้ยว่าเมย์9 into 10 power 9จูดูก็3 into 10 power minus 6. อาดูว่าที่มาว่าสูบไว้ที่มายเนี่ยเอ็กซ์ถ้าหูสูบถ้าสูบยังเชื่อเรื่องเรื่องยาวไปตัวเลขเด็กกว่าเนี่ยไรเดอร์เอาไว้จากจุดดูว่าเชื่อเรื่องยาสับอีกแล้วตัวเดียวว่าอีซีโร่พี่ยังไม่เจตนาว่าแต่ว่าอีซีโร่กูเส้นทางอยู่ทุกหลายกูเชื่อเรื่องแบบนี้เชื่อเรื่องว่าถ้าก็เส้นทางแล้วว่า แต่ถ้าอีสุราท้องสันนั้นแต่ถ้าอีวันพลัสแต่ถ้าอีทูที่อะไรทุนนักการศึกษาที่คุณเรียนติดเชื้อบาปเชื้อเลยประมาณน่าตัวยาวไหมนี่เชื้อผู้ที่เป็นสัญญาวะไหมเป็นสัญญาไหมถ้าสมมติสกิลอะไรเดียวไม่สุดอีอีกเวทูอีวันไมเนสอีทูโฟถ้ามาศึกษาไหมถ้าจะศึกษาอีวันไมเนสอีทูช่วยได้ไหมอีวันอีเวทูคลีรูอีทูโมกุระ ถ้าเจ้าดีมาเต็มมีดอกคู่ยี่ใบมือสี่ใบเลยถ้าเจ้าเลยสุราบ้าลูกก็ได้สายที่วิดโวเดียเลยสุดยาวาบีถ้าเจ้าตุ๊กชิ้นเนี่ยสลาบ้าดาราที่เป็นเอกสารที่เอ็นเดียเป็นสารที่อีกคนดูซีรูมีกุ้งเปียงกุ้งลาบ้าดีชะกับกุ้งเลยยาวาเลยนั่นหมายเชื่อรู้บ้าก้าพี่สุราพี่มาตั้งมาเอ็นเดียเป็นสารที่ equal to zero ว่ะยาบาบีดีชะกูแท้ดีเลยยาบาเลก็อีวันอีกเวทูอีดูว่ะยาบาบีเคลียร์รู้ดีอีวันแท้บาเม9 into 10 power 9 into 1.5 into 10 power 9 into a² equal to 9 into 10 power 9 into 3 into 10 power minus 6 by 2 minus a² square. คลีรูดีมาดล่ะดีมายาวาวเจเนฮาริเจวามิลาวาวามิอาซัมลูบาวถ้าสุยฮอริเอสโกเดตูเลตเนี่ยบอกเชลูดีเบชมาทูเอสโกเอวาลาเกอโอบูสุบวยทูไมเนสตดีทาวาตะโกสุดิเชสักรบามเอถ้าสุยเชลูบาสแควร์เนี่ยพิชมาเนสโรบวยทูดิเชดาเปียกูลาวาเอสโกเอโกเอตูเอสโกเคลีรูนาเลียงเปียวเมสุยดีลูดโบเดียบอรูทูทูสุลาวา root 2 square ပါဒါကြောင့် root 2 square root 2 like the kama, 1.414 ba. A's and no ka hoba go to ba me. 1 minus 2 plus 2 plus A's plus 1.414 A's. So why 2? The jet net jet to hold power. Na jet to hold 2.414 A's ba. So why 2? A's go to the last ale ba. So why 2? The chair to blow the sale. 1.414 ne sale de kama. Clear your brother like a go to the nevali.
2.414 ลาบาเด้ซ้าไล่แต่คาบา 0.08 ลิตรဖြစ်ပါတယ်ဒါဆိုရင်ဥစ္စာအခုလို့ခုလို့ချက်ဆွဲလိုက်ရင်ဟောဒီအကွာအဝေးလေးတစ်ခု 0.08 လီတာနေရာမှာအီတန်0ဖြစ်သွားပါလိမ့်လောဂရိုင်းမ်ကြည့်ပြပါမယ်ဒီမှာ 0.2 ကိုကြည့်ရခတ်မယ်ဆိုဒီချက်လို့ဒီအပေါ်30နဲ့ညအောက်ကို30နဲ့ညဥစ္စာတွေ့တဲ့အခါမှာကိုတက်တာကိုနီးလန့်ကိုရေးချရပါမယ်ဒါကြောင့် 2 ပါ Member law 2.414 ဇူပွားနှစ်ဆက်လေးဆိုတော့sorry 1.24 24ကျွန်တော်လည်းဆက်လိုက်ခဲ့အခါမှာ3 3 3 8 3 3 8နဲ့ခေါ်ဒီချက်ဒီမှာနှုတ်ပါနှုတ်ပြကြပါတယ်အဲ့ဒီမှာကလေးတွေစကြတဲ့ပါလို့ပါကဲဒီချက်တွေ့လိုက်တဲ့အခါမှာချီးပါပြီချီးတော့ဒီကောက်ဒီ3ပါ 7ပါမယ်2ပါ9ပါ10ပါ10ရဲ့အရှိနှုတ်တော့နှစ်နှုတ်တော့10ပါ9ရဲ့အရှိနှုတ်တော့10ပါနှစ်တရာတော့မနှုတ်နိုင်ဘူးချီးပါပြီဘာဝန်7နှစ်7နှစ်တရာတော့လို့ဒီကျုပ်လက်ထဲမှာ9ရှိပါတယ်ဒီချက်လေးကိုပြပြကျင်တာပါဒီချက်ကလေးမှာဒီချက်လို့လက်ထဲမှာဒါပါလို့လက်ထဲမှာနှုတ်နေတာပါကလေးတွေကတွေးရဖြစ်တယ်ပါတယ်ဘာဝန်အနှုတ်ဝမ်းပါဘာဝန်ဆိုတာကအနှုတ်ပါဘာဝန်ဆိုတာအနှုတ်တယ်ဟော
ဒီလိုကြည့်ပါဘီအဲ့ဒီလိုကြည့်ရဲ့အခါမှာ88နဲ့85ရပါတယ်ဒီချက်ကတော့ပြောခဲ့သူပဲဘာရဲ့ကတော့3ရည်အတွက်ပါဒါဟုတ်ဒီချက်ဘာနေနေဖြစ်ပဲ8နဲ့8ကတော့3.06အပါတယ်3လုံးတစ်လုံးဒါတမှဖြစ်တယ်ရော့ဒါဆိုရင်ဒီချက်တို့ရဲ့နောက်ဆုံးအဖြစ် 0.08 trillion ရပါတယ်ဒါတမှနှစ်ရာအထိပဲကျွန်တော်ရှင်းပြရလို့0.08မီတာနဲ့လေးအစင်နေပါပြီအခုဒီချက်ဗစ်စနတီအီကွယ်တူ0မှာဘောနာကတူညီတဲ့ချက်နှစ်ခုကြားထဲမှာတွေ့တဲ့ပုံစံပါအခုကမတူတဲ့ချက်ရှိတယ်မှာစဉ်းစားတာတူတဲ့ပုံစံပဲပါပြီ question number 20 2 charges -20 into 10 power -6 coulomb q2 equal to +5 into 10 power -6 coulomb သူတို့အကွာဝေးအာဟာ2 meter ဖြစ်ပါတယ် What is the electric field intensity in the vicinity equal to 0 e tanpo 3 ဖြစ်ကြောင်းပြောပါပြီဒီနေရာမှာခုနကလည်းမတူညီတဲ့အချက်ကွာခြားချက်ကိုသိအောင်ပုံဆွဲပါမယ်ဒါဟာ2 1ပါ ဒီကောင်ဒီ 2 2 ပါ 2 1က minus 2 2  က plus ဒါဒီ 2 2 ပါ သူနှစ်ကောင်ကြားထဲမှာ rotor slide ကိုကိုစားပြပါမယ်ဘယ်နားမှာထားအောင်လဲစဉ်းစားကြရရှိပါတယ် atomic ကတော့ချေလို့ 2 ပါဒီညမှာထားတဲ့အခါမှာဒီချေလို့တွေကအလဲမှာထားတယ်လို့လုံးဆွဲတယ်လို့ဥတီပဲတူပါဘူးသူကပါလဲဆိုဥတီပဲတူနေပါတယ်ဥတီပဲတူတယ်ဆိုရင်တော့သူတို့က charge တစ်ခုကြီးအလဲကြပါထားလို့မဖြစ်တော့ပါဘူးဒါကြောင့်ဒီချေလို့ကတစ်ခုခုချက်အပြင်ဘက်ပါထား ကျွန်းရဲ့အပြင်လားကျွန်းတူးရဲ့အပြင်လားစဉ်းစားကြရှိပါလေဒါကြောင့်ဒီချက်မှတ်သားစရာပြောပါမယ်ကျတို့ e equal to total e equal to 0 ဖြစ်ကြအောင်ကျတို့တွက်မယ်ဆိုရင် charge တစ်ခုကမတူလို့ရှိလို့ရှိရင်ခေါင်းကတွေးတွေးဆိုတော့မတွေးအပြင်မှာထားပါမယ်ထုံးစံတိုင်းပေါ်ငယ်သူကိုဥစားပေးရမယ်နဲတဲ့အကွာဝေးနာကတ်ထားရပါမယ်ဒီတိုင်းပဲနီးတဲ့အကွာဝေးကိုကျတို့ဘာလို့လဲ h ထားရပါမယ်ဒီနှစ်ချက်ကတော့အတူတူပါပဲအတွင်းထားမလားအပြင်ထားမလားဆိုတာကိုတွက်တာပါခုကတော့ test လုပ်ကြည့်နေရပါတယ်ဒီချက်တွက်ဖို့ပါလေ ဒီမှာအတွင်းထားရင်ဘယ်လိုမှအတူတူကအဆင်မပြေပါဘူး။ဒါကြောင့်ဒီချက်ပြန်မှာထားရမယ်။ဘသူငယ်နေလဲမိန်းကြီးတို့တော့20နဲ့9နဲ့ဆို9ငယ်နေ9ကြီးချူတူချူတူရဲ့အပြင်မှာထားမယ်။ဟောဒီအပြင်မှာထားပါမယ်။ဒါ point ပြီးပါ။ဒါဆိုချေလို့ဆွဲလို့ပြောပါပြီ။ဥတီဘက်တွေလည်းပြေးလို့ရပါပါပြီ။ဒါဆိုလို့ရှိရင်ချေလို့ဒါဆိုရင် Q1 ကဆွဲလို့ E1 ပါ +B ကတွန်းပါတယ် Q2 ကတွန်းလို့ E2 ပါဒါဆိုရင်ဒီချက်တို့ဖြစ်ပြည့်စုံပါပါပြီပုံစံအတွက်ပုံအတွက် Q2 နဲ့ကိုပွား
ဒီချေတို့ရဲ့ဓာမြောင်ဆွဲတာကဖွဲ့ပြီးရိုဂျင်နဲ့ကျုံနဲ့အပွားဝေးပါတစ်ခုခုတော့တစ်ခုခုပေါ့အဲ့ဒီထဲမှာအိတ်စတန်ဘူးကပေါက်ထည့်ပါတယ်ကျုံဝဲနဲ့ကျုံတို့အပွားဝေးကိုသူ့ပေးချက်ကိုလည်းကသူ့မီတာလို့ပေးရတဲ့အတွက်ကြောင့် 2+8ဆိုတဲ့ဖြေရပါလေဒါဆိုရင်ဒီချေတို့အဝဲအာဒီချေပြေစွာပါပြီကျုံဝဲနဲ့ပြီးအပွားအဝေးဒီအဝဲ=2+8ဒါဟာမီတာပါ The letter V intensity. P Mashida. 2 1 Java. But E 1 Mata Bahu. But I'm Teddy Bahu. K R 1 square bar 1 by 4 bar epsilon naught 2 1 by R 1 square bar 9 into 10 power 9 2 1 ka 20 bar 20 into 10 power minus is R 1 ka 2 plus 8 the whole square 1000 times the chi bar hu directly yin pe chin ba de ma yin le ya ba de direct The electric field intensity at B is E2. E2 equal to 1 by 4 by epsilon naught to 2 by r2 square bar 9 into 10 power 9 to do the 5 into 10 power minus is r2 the 8 square mame ba ne the writer e go twa ba me to what sorry away from to do da so yin thongsan dai paw chulo me go kaung yin ba me The electric field intensity they ma shi da lo in their vicinity is zero da tu be ya mi ya la tan ye bai lo shi ba de e1 ne e2 ni da e1 di ma ba 9 into 10 power 9 20 into 10 power minus is 5 2 plus 8 the whole square bar equal to 9 into 10 power 9 5 into 10 power minus is 5 8 square ဒီမှာကျွန်တော်ကြည့်ပါတော့မယ်သူနဲ့သူနဲ့ကြည့်ပါပြီသူနဲ့သူနဲ့ကြည့်ပါတယ်9 4 20ပါကျွန်တော်အပေါ်ပါကျန်တာဒီ4ကျန်ပါတယ်ဒီမှာကျန်တဲ့ဟာတွေဝိုင်းပြတာပါ4ကျန်ပါတယ်ကောင်းချင်ပါလေဒီပေါ်မှာဘာမှမကျန်တော့ပါဘူးဒါဆိုရပါပြီဒါဆိုကျွန်တော်တို့4နဲ့8နဲ့မြောက်တော့4 8 square ပေါ့ equal to 2 plus 8 the whole square ခုနတိုင်းပဲ square root ရအောင် 4 ဆိုတဲ့အသေးပဲဒီ2နှစ်ခါပါဒါကြောင့် 2 8 the whole square equal to 2 plus 8 the whole square သူကလွယ်ပါလေ power ချက်တူအခြေချင်းတူတော့ 2 8 equal to 2 plus 8ဟိုရဲ့ x ကဒီဘက်ကိုလာလို့လည်းတော့ x ဆံပါတယ်အဖြေက2ပါ unit ကအပေါ်ဝေးဖြစ်တော့မီတာပါဒါဆိုရင်ဒီချက်တို့အဖြေပြည့်စုံပါပါလေခုနောက်ဆုံးတစ်ပုတ်ပါ question number 20သူဟာလေ light charges တွေပါရှိရပါတယ်ပထမဦးဆုံးဥစ္စာကတော့သူရဲ့ charge တစ်ခုက plus နှစ်ခုကြားမှာပါအခုက minus နှစ်ခုကြားမှာပါ question number 20 2 charges minus 2 into 10 to a minus 6 coulomb and minus 8 into 10 to a minus 6 coulomb are 2 meter apart. That's why we have to do this. 2 1 ga minus 2 into 10 power minus 6 coulomb 2 2 ga minus 8 into 10 power minus 6 coulomb equally are 2 meter apart. Where is the electric field intensity in their vicinity equal to 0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  ကျေလို့ x တန်မူရှားပါမယ်ပေါ်ဝိတန်မူရှားမယ်ပုံဆွဲမယ်ဟောဒီမှာ -2 1မှာ
dimale minus 2 2 ba 6 taku 2 ba bi dot dash line soe ba bi twi twi lo pyo de de cha che lo twi twi soe ba tokhet pi ba bi atwe ma tha ba me ne de kaung la kat tha ba me ne de kaung ba 2 ba a cha 2 ba x1 ko pu sa pi lo di ma x1 na tha ba bi da so ye che lo ni direction soe lo ya ba bi 2 1 ga 2 ko soe da ba e1 ba 2 2 ga le 2 ko soe da ba e2 ba ကျွန်တော်တွေကွာဝေးတက်မှတ်ပါမယ်နီးရဲ့အကောင်ကိုအိတ်ထားပါမယ်နီးရဲ့ဥစ္စာတွေအိတ်ပါပိနဲ့တူတူနည်းနည်းဝေးရတဲ့အရာတွေနှုတ်ရပါမယ်အိတ်တိုတယ်ကဒူဒါကြောင့်ဒူမိုင်းနပ်အိတ်ဒါဆိုရင်အာဝဲအီကွယ်တူအိတ်စမီတာအာဒူအီကွယ်တူဒူမိုင်းနပ်အိတ်စမီတာကျွန်တော်တို့ရပါပြီဒီလက်ထရီဖီအင်တက်စတီ AB 2 2 1 is E1 ba E1 equal to K 2 1 by R1 square 1 by 4 by epsilon naught 2 1 by R1 square 9 into 10 power 1 2 1 be 2 into 10 power minus is R1 be is 2 tap ba 배 고 도와 le the right to what to when change ပြပါ ပြီ the electric field intensity at b due to due to is e2 e2 equal to 1 by 4 pi epsilon naught 2 2 by r2 square ပါ အစားအသွေးပါပြီ 9 into 10 power 9 2 2 by 8 into 10 power minus is r2 က 2 minus 8 the whole square ဒါဆိုရင်ကျေလွတ်ရပါပြီ derivative to what ပဲသွားပါလေ e2 က 2 2 ပါ ဒါဆိုရင်ကျေလွတ်တာတန်ရေးပိုင်မှရှိပါပြီ the electric field intensity in their vicinity is zero. Tanya bai mo si ba bi e1 equal to e2 e1 ba di ma ba 9 into 10 power 9 into 2 into 10 power minus 6 by 8 square 9 into 10 power 9 into 8 into 10 power minus 6 by 2 by the 8 the whole square. Jibabi, Jibadi, Nip, Lady Ba. Janet Bina, Lady Mari, to get your body, 4 A square equal to 2 minus A is the whole square Ba. That's all ye, Jeruri Ba. 2a squared equal to 2 by that is the whole square. 2a squared power into the pure body 2 by that's 8. That's why we do it. 3a is your body 2a's 2o to 3 is our 0.67 liter. 0.2 is